မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Radio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာယခုဖတ်ပြပေးမယ့်ဝတ္ထုတွေကတော့အင်္ဂလိပ်စာရေးဆရာကြီး William Wymer Jacob ရေးထားတဲ့ Bob Reddy ဆိုတဲ့ဝတ္ထုကိုစာရေးဆရာကြီးတော်တာဆွေမြန်မာဘာသာပြန်ထားတဲ့ကြားဆိုတော့ကြားဆိုတဲ့ဟာတာဝတ္ထုတွေကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာအစီအစဉ်လေးကိုမစတင်မီ Subscribe လုပ်ရသေးတယ်ကျွန်တော်ရဲ့မိတ်ဆွေများလည်းကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးကြပါအောင်လို့တောင်းဆိုလိုက်ရပါတယ်ခင်ဗျာမြန်မာနိုင်ငံမှာနားဆင်နေကြသောမိတ်ဆွေများအနေနဲ့လည်းအပမ်းမကြည့်ရင် VPN လေးဖွင့်ပြီးနားဆင်ပေးစေလိုပါတယ်ခင်ဗျာဤဝတ္ထုတို့လေးကိုရေးသားသောမူရင်းအင်္ဂလိပ်စာရေးဆရာကြီး William Wymer Jacob နဲ့မြန်မာဘာသာကိုပြန်ဆိုတဲ့ဆရာကြီးတော်ရာဆွေတို့အားလည်းရိုသေလေးစားသမှုနဲ့ဂါရဝပြုအပ်ပါတယ်ခင်ဗျာကြားဆိုသောကြားအင်္ဂလန်နိုင်ငံကလေးဗျူရီရွာ၏တခုတည်းသောရက်သေးဆောင်ဖြစ်သည့်ပန်းကော်ပြည်ယမကဆိုင်ရှိတွင်နယ်လက်ပကြီးဆရာတယောက်သည်နွေရာသီမို့တွတ်တွတ်နီအောင်ရွက်နုတွေဝေ၍အရေးအာဝါဒကောင်းလာသောသစ်အဲပင်ကြီးတပင်အောက်၌ခုံနှိုင်းရှည်တစ်ခုကိုကားရခွထိုင်ကာ၎င်းရှိတွင်ထောင်ထားသောရေးလက်ဆကားချက်ကိုရှုတော့မျိုးမျိုးမှကြည်ရင်မိမိ၏အနုပညာလက်ရာကိုအလွန်နှစ်ချိုက်အားရဟန်ရှိနေ၏သူ၏သပွဲပေါ်တွင်ကလက်သက်ဘဝတစ်ထည်နှင့်ထုတ်ထားသောနေလေသာဖြစ်ပုံပေါ်သည့်ယောမအသားညက်ပေါင်မှုကြီးနှစ်ချက်နှင့်ဒိန်ငယ်ကြီးတုံးရေငတ်ပြေတောက်ဖို့ရာဆိုင်ရှင်ကဝတ်ပြုထားသည့်ဘီယာကြိုင်ကြီးတစ်ခုရှိနေ၏ထိုသပွဲ၏ဟိုဘက်မှာတော့ဤရွာ၏ဖိုးသက်ရှိကကလထိုင်၏နောက်ကျောကိုမှီလျက်စန့်စန့်ကြီးထိုင်ကမြေစည်တံအူကြီးကိုခဲရင်မလမကနိုင်မြေကြီးပေါ်တွင်ပိုးလို့ပက်လက်လန်းနေသောပန်းကော်ပီဆိုင်ပုတ်ကြီးကိုနှမျောဟန်မသားမယာမျက်နာနဲ့ကြည့်လျက်ရုတ်တသက်တာဒီဆိုင်ပုတ်အောင်မှာဘီယာတောက်ခဲတာနှစ်ပေါင်းကို80ကျော်ခဲ့ပြီဗျအခုတော့ကြီးစန်းသင်ဟာကျုပ်တက်တောင်အရင်ကြွေကြမြေခါရရှာပြီလေပကြီးဆရာကပေါင်မုန်းတစ်ဖက်ကိုဗဇက်ထက်ထိုးသွင်းရင်ကဤဘာမဟုတ်သည့်ဆိုင်ပုတ်အစုပ်ကြီးကိုနှမျောတသနေရှာသည့်အဖိုးအိုအားဂယုဏမကင်သောမျက်လုံးများဖြင့်ကြည်နေ၏ဖိုးသက်ရှိကမိမရှိတော့ပြီဖြစ်သောသူ့ဆေးအိုကိုအာရပါရဖွာရှိုက်လျက်ဆိုင်ပိုင်ရှင်စမိတ်အလိုရဆိုရင်တော့ဒီဆိုင်ပုတ်ကိုဖြုတ်ပြမှာမဟုတ်သေးဘူးကွယ်သူကတိတ်ကိုအစွဲကြည့်တာအခုတော့ဟိုအရင်တလားလောက်ကဒီရွာကိုခဏလဲလာတဲ့လူစိမ်းနှစ်ယောက်ကဆိုင်ရှင်စမိတ်ကိုခမားပန်းကော်ပြီပန်းကော်ပြီနဲ့ဘာကြောင့်ခေါ်တာလဲလို့မေးတော့စမကသူ့ဆိုင်မှာချိတ်ထားတဲ့ပန်းကော်ပြီပုံကိုပြတော့အဲ့ဒီလူကအောင်မလေးဗျာဒါကပန်းကော်ပြီပုံလားယုတ်ကစဒုထမြောက်ကြောပရင်မင်းမြတ်ရဲ့ပုံမှတ်လို့တဲ့ပုံကလည်းဝိုးတို့ဝါတာနဲ့ဆိုတော့တူလဲတူးနေပြီတကောဗျာပကြီးဆရာကခွက်ထိုးခွက်လန်ရယ်မောပြီသူ့ဆိုင်ပုတ်ဒီလဲဒီလိုထင်အောင်ထင်မှမဖြစ်ရအောင်စိစိဆက်ဆက်အသေးချာအချောတက်ပြီးတကာလစိတ်တိုင်းကြတော့မှသူ့နေလေသာကိုဆက်ပြီးစားတယ်ဒါရင်မကအဖို့အတွက်ပါဘီယာတစ်ခွက်မှားပေးပြီးကဲအဘဟိုဒီဆိုင်မုတ်ပေါ်ကတော့ပန်းကော်ပြီးအစ်စ်မှပန်းကော်ပြီးအစ်စ်ပါပဲဗျာဘာနဲ့မှမှားတယ်မရှိပါဘူးနော်ဟုတ်ပါကွာမင်းပန်းကော်ပြီးကြတော့လဲအခုပဲဆွဲကြိုက်စားခြင်းတည်းကောင်းတော့ကွယ်ပကြီးဆရာမနှောခွေသွားပြီးသူဟာသဘောတက်ကရကောင်းသူလဲဖြစ်တော့အဖို့အို့အတွက်နောက်ထပ်ဘီယာတစ်ခွက်မှားပေးပြီးအင်းဒါနဲ့အပရာဒီဆိုင်ရှင်ကလည်းကြံ့ညံ့ဖာမှာကော်ဖီပန်းဝင်ဝမှာအရက်ဆိုင်တဲ့စိတ်တက်ရတဲ့လားဗျမတကာနွားကောင်းလို့ချင်းသေးကောင်းလို့ဆိုလဲတော်သေးရဲ့ချင်းသေးဆိုသည့်အတန်ကိုကြားသည်နဲ့တပြိုင်နက်အဖိုးအိုမျက်နာဝင်းငနဲ့လက်သွားပြီးပကြီးဆရာကိုပြုံးပြုံးကြီးကြည့်ရင်အမ်ချင်းသေးဆိုမှသတိရတယ်မင်းတို့ကလေးဗျူရီရွာကြားအကြောင်းကိုကြားဘူးသလားပကြီးဆရာကဒီတဝိုက်မှာသူဟာလူသစ်ဖြစ်တဲ့အတွက်မကြားဘူးတဲ့အကြောင်းအဖိုးအိုကိုဝင်မလေးဘူးဆိုရင်သူ့အားပြောပြဖို့တောင်းခံပြီးသူ့ကိုယ်သူတက်တောင့်တက်တာဖြစ်အောင်ကလထိုင်တစ်လုံးမှာပြောင်းထိုင်လိုက်ပြီးစေးတံကိုဆွဲထုတ်လိုက်တယ်အဖိုးအိုကလည်းဒီလိုဘီယာလေးတစ်စိမ့်စိမ့်စုပ်ရင်း
ตู้ยาเยเจ้าชีฮองน้องเป็ดตุยเปียวอ่ะแม้ส่วนเอ็มตะมาวันตาอายาบาเว้ดีผิดก็รอจ่ารอเลยจ่าบาบีเลยตะคาโรเนเลสักกะอพั่วตะพั่วอ่ะมียะทาเนี่ยจุดุกะลีบุรีอยู่อ่ะผ่ะพี่รอไว้คั้นหมึกกูตั้วเลยดีสักกะมาจ่ารุยเซนรุยฉินเนรุยอสงบาราบ่ตู้ยาโหยอดอยะทาสักกองอ่ะเป็ดลุเสร็จเย็นนี่ลงมา ดีว่ามาเดียนาเลยดีรอสักกะไปเสียดูด้วยเชิงเล่มมาปุ๊บอาลาฮัตมาพี่เอาลูซาเดียงเชียกะดาวุนี่เรามาเยอะแท้ๆทูบีรอสักกะตะเวียตัวเลยฮะดีว่าลงโอ้เจเจเนตัวจีเลยยาราดีแท้มาเราจูเล่บ่าวเงินบ่เลยดีว่ามิวมาสักกะลาบยาเลยสุรากะมาพี่ไหนนายอยู่จงน้องจงเงยยะท้าสักกองเปียลูตาจี้ยาราเว้ ดูอ่ะกะลีรีสุราเนาะนอกไปมาชินเตยีลูยายีลูซ่อยากะซาจาเนบ่บ่เป็นดีแต่งเอ้สุราเมียนมอนี่จวนทูเจนน่ะเล่นจาบีกั้นค้องลุแซมอยู่เด้เอ้สักกะเวบีวะลูนับบัดลောက်จาတော့ทูทูซันซันนี่ผิดลาတော့ล่ะเว้สักกะเนี่ยยายาล่องอีเนี่ยถั่วบีลูเด้ดีตะเด้งกูปฐมาอุซงเด้ลาราတော့บีฉะมัสบ่ตะญะนี่รอดูอ่ะ จุดดูเยสูวีอ่ะพี่เด้อพอดีบ้านขอพี่ไซงูแต่เรื่องอะไรต้องยูลาบีรอพัดยาเอ็ดีนเอาไปเนาะที่สักกะยาเนี่ยแต่เรื่องอะคุณต้องมีดอกจานต้องมีเนี่ยน้ำมาสั่งงูจ้ารอลาเบียวอ่ะสั่งงูอะไรจุดดูอ่ะเอ้ยบ้าเว้ยจ้ารู้ตัวบีรอหัวหน้าตัวดุยเด้ทีหน้าตัวดุยเด้หัวชงเวมาอยู่รู้ยิ่งได้มีอะไรเด้สุดเลยเจ้าหนูอยู่จ้ารอ ยี่สิบห้าโมงเดียร์ดองเล่าจะมีรอบเบียวจ่ายดีเลยฟรีดิสก็สุดเลยลูกอาเพียงจุดดูยานยาเองยามาจ่ายหาเบลล์ก็เลยถ่ายมาข้างหน้าท้ายมีรอกะลีรู้จุดจุดมีเอาว่าซานีได้ด้วยพอลุงยานีมาเล่ลูกดองยานยี่สิบห้าด้วยมีรอบเบียวดีเดียร์ดีรอมียามาจามียามาดูเดียมีเอาหัวกะลีมวยทาร์เดสัญญงาดีลูกเบียวอาบามลาสูบีรอได้กูทบว่าตัวดีเลย เออเจ้าจุดดูอย่างเนี้ยต้องไม่เล่าความมาด้วยเลยอะไรสุดเลยแต่เรื่องกูจะอะไรอะไรเข้ามาเราไปดูมาเสียไม่ไหนยาเราอย่าอย่าจะเจ้าก็จุดดูเนี้ยเดี๋ยวพี่นี่นี่ลาบิมุลาที่เราบิดาการ์เรนส์ก็จุดดูตะคุกลงมาพี่ดอมเอลูถ้าขาดอะไรเลยนู้นจะนี่เราเลยจุดดูว่าเลยพาลูกมาไม่ได้พี่นี่เราโยงสูมีลงยูเดียด้วยจงอารอเลย พี่ก้าแต่ยันนี่มาจุดดูเดียวเขาดีเด็กไปเอามาสู้เว็บบีโร่ท้องสันได้แต่ขวดพลาดีหม้อในยาดงขั้นแรกนั้นอยู่อาวุธยาลูดียาวก็เงยตามมาอ๋อบีโร่บีลานี่เลยไอ้ดีลูกอ่ะเอ็งยิ่งมาบ้าปลาโกรีเนี่ยเงียบสู้บีอันเนี่ยบุ้งเท่าดอกเชิดลงไอ้นายดีเลยจะบุ้งเดียวเว้สุราเมียวเนี่ยอุติดาเลยเดี๋ยงอ่ะพระเจ้าก็เอาเลยเอาน้าจอบไปกูเลยเลี้ยงยันจะจีจีเนี่ย ที่พี่เชื่อมีอู่อาหงดงลานี่เลยยูดูอาหลงอะไรยูดีอามูเจ็ดดีดีบีโร่ไงนี่จ้าลงพี่เชื่อมาทายาเนี่ยวงเนี่ยท้าบีโร่บางคนพี่ใส่เนี่ยวบีด้วยพระเจ้ากันเลยยาบีโร่ยาลูอ๋อด้วยเลยไอ้ดีโร่ใส่เส้นสมัยกันเลยใส่เนี่ยบีถอยอลาอาบ่าวมาเย็นใส่ได้มีบีโร่สมัยกันเป็นหลังเลยด้วยเลยตุกขมียาพี่เชื่อมาหนูก้า ยาลูอ่อนยันเนี่ยบีไรตัวยาเลยยูดูเดือดอาลงอ่ะดูกูบอกจะพี่เนี่ยตัวยาละลูกงูมันเลนี่อันนี้กำลังกันทาร์เลยบีโร่ใส่หน้ากามาอยู่ตัวเป็นไหนชาเลยถ้าพี่แม่แต่ก็ยังกูเสียมีได้สวยไหมบีลาเลยจะพูดกองอ่ะใส่ว่ายาวลาบีโร่แต่ก้าวตรงทุยเนี่ยมาชูในมาแกนัยตัวเทวันเบียดีลูกงูทำไมเนี่ยบีโร่ ถ้าเขาพูดมาแบบนอกจากจะไล่ลาบีแบบใส่เสื้อสมัยก่อนเลยเพื่อนมาบีเวนเลยถ้าเขาโกลงในพิธาบีโร่ว่าดังว่าจะชาตัวนั้นลูกบ้าแบบจะกูจะสาดออกมาแบบแบบเพื่อนมาแบบจะเทวันแบบนี้เพื่อนกูว่าเมียเจ้าดูสิข้อมาแล้วเนี่ยจะชาข้อตัวเมียเดียวเทวุสาบไปสิอะไรรู้มาเพื่อนมุ่งเพื่อนมาพี่เนี่ยจะลงมา ย้อยไปเบสยาอีจูมบิสกาไอนาเรียนนี่ถอยลาบิโร่ภาพเช่นนี้เลยสุราอุติยานันเนี่ยเดบยานเนี่ยที่ยามาเชยทาร์เ
စမရဲ့ rifle ကိုဖြုတ်ယူပြီးတော့အေးမင်းတို့ပဲရောက်ချိပါနေရငါတော့ဒီတိုင်းမနေနိုင်ဘူးကွာရွာထဲမှာငါမိမနဲ့ကလေးတွေရရှိသေးတယ်သူတို့ကိုကယ်ရမယ်ဆိုပြီးတော့စမစ်ကိုတကားဖွင့်ခိုင်းတယ်အဲ့ဒီချိန်မှာအပြင်ကဂျဘိုးကောင်ကလည်းတကားကိုအတင်းတွန်းဖွင့်နေစမစ်ကလည်းနည်းနည်းလေးမှအလျှော်မပေးဘဲနဲ့အထက်ကနေပြီးတော့ဂလန်ထိုးဖို့ကြိုးစားနေတယ်အဲ့ဒီမှာဂျွန်ဘစ်ကစမစ်ကိုဘလို့မှတကားဖွင့်ခိုင်းလို့မယားမှန်းသေးတော့ဒေါသကြီးတဲ့လူပြီးပြီးရိုင်ဖယ်တင်နဲ့စမစ်ရဲ့ခေါင်းကိုထုချလိုက်တာစမစ်ကလည်းပုံရသားလဲရကြသွားတော့တယ်အဲ့ဒီတင်ဂျွန်ဘစ်ကတကားကိုဆွဲဖွင့်လိုက်တော့အပြင်ကနေအထက်ကိုတွန်းဖွင့်နေတဲ့ဂျဘိုးကောင်ကအလွန်ပြီးတော့အထက်ကိုလေးဘက်ထောက်ကျလာတယ်သူတို့ကလည်းဘာလို့မှမသိဖြစ်နေတော့ဂျွန်ဘစ်ကသနကြီးကိုရှေ့တက်တဲ့ချိန်ရင်းနဲ့ဂျဘိုးကောင်ကိုကြော်လှပြီးတော့အပြင်ဘက်ကိုထွက်ပြေးသွားလေရဲ့ဗဇက်ကလည်းဘာတွေမှမသိအော်ဟစ်သွားလေရဲ့ဒီတော့မှကျွတ်တော့တယောက်ကလျှက်တဲ့ပြက်အတွင်းမှာတကားစီကိုအယောက်သွားပြီးတော့သေးသေးချာချာဂလန်ချလိုက်တယ်ဂျဘိုးကောင်ကတော့တောင်းတောင်းတာသွားပြီးတော့ခွေခွေလေးလှဲရင်းနဲ့ဖုတ်လိုက်ဖုတ်လိုက်ဖြစ်နေတယ်အဲ့ဒီတော့ကျွတ်တော့သနာတာနဲ့သူ့ယောက်ျားကောင်ကိုရေဘတ်တိုက်ပေးနေတဲ့ဆိုင်ရှင်ကတော်စီကနေဗဇန်းကြီးတစ်ခွက်တောင်းပြီးတော့ဂျဘိုးကောင်ကိုတိုက်လိုက်တယ်ဒီတော့မှကိုတော်ကျော်ကမျက်စိလေးဖွင့်လာတယ်မင်းကြားကိုသေးသေးချာချာတွေ့လိုက်ရသလားဒီချမ်းမကမေတော့ရဘိုးကောင်ကလည်းကြက်သီးတစ်ဖြန်းဖြန်းထားတဲ့ဟန်နဲ့အုံမလေးဖယားဖယားတွေ့ရင်ဘယ်ကမလဲဗျာအဲ့ဒီလိုပြောရင်းနဲ့ဗဒန်ဒီထပ်ပေးဖို့ခြေဟန်လက်ဟန်နဲ့ပြတယ်ဟင်နေဒီဝေါ်ကလည်းကိုပစ္စည်းမဟုတ်တော့သဒ္ဓါကြီးပြူစွာနဲ့ပဲနောက်တစ်ခွက်ယူပေးလိုက်တယ်ကျိုးကောင်ကလည်းရေမရောဘဲနဲ့တချိန်လို့မျိုးချပလိုက်ပြီးမှအင်းညာကျုံနောက်ကိုတမိုင်ယော်ကလေးကနေလိုက်လာတာဗျာဟမလေးလေးကျုံမလဲပြေးလိုက်ရတာရင်းနှချမ်းကိုဖြံဖြံကွဲရော်လာအောင်မရတယ်အဲ့ဒီလိုပြောပြီးတော့ရောက်เสียတက်မာကြီးတစ်ချက်ချလိုက်ပြီးတော့သတိလည်သွားတော့တယ်ရုပ်တော့ကလည်းခြေမကိုင်းမိလက်မကိုင်းမိဖြစ်ကုန်ကြတော့တာပေါ့နောက်ပြီးတော့လုံးမိလို့ရတင်ပတ်တဲ့ဟိုအတင်းဖြဲပြီးတော့ဗဒန်နီပလင်းလိုက်လောင်းချလိုက်တယ်။ဒါလည်းတတိယမရသေးဘူး။ဗဒန်နီကုံတော့ဂျင်းတွေလောင်းချတယ်။ဂျင်းပလင်းကုံတော့ဘီယာတွေ။ဒါပေမဲ့ဘလောက်ပဲအရက်တွေကုံကုံဒင်းကတော့တတိယမလာသေးဘူးဗျာ။သွားပါပြီ။မသားတလောင်းတော့ပန်းခေါ်ပြီးတော့အချောင်ပွားပြီလို့အောက်မရတယ်။ဒီကောင်ကလှုပ်ကိုမလှုပ်ဘူး။အရက်တွေသူ့ပတ်တဲ့ထဲလောင်းချနေတော့ဒင်းမြက်ခွက်ကတော့အသူတကယ်ပုံမှာကြီးစားနဲ့တွေ့နေတဲ့အတိုင်းပဲပြုံပြုံကြီးနောက်ဆုံးတော့ဆိုင်ရှင်ကတော်ကရေတကယ်သွားယူပြီးတော့သူ့မျက်နှာမှာကိုတအားလောင်းချလိုက်တော့မှကိုတော်ကသတိပြန်လည်လာတော်မူတယ်သူ့ပသက်ထဲရေတွေဝင်သွားတယ်ဆိုရင်ပဲသူ့မျက်နှာအပြုံးကပျောက်ကွယ်သွားပြီးတော့မျက်စိဖွင့်ကြည့်ပြီးတော့ဒဂိုလုံးကလည်းဆက်ခနဲ့တုန်ခါသွားရင်းနဲ့ပသက်ကိုအကျယ်ကြီးထဖျက်ပြီးတော့တကယ်လဲစူးစူးရှာရှာအော်လိုက်တာဗျာကျွတ်တို့အားလုံးကကြာမြန်ဆိုင်နဲ့ရောက်လာသလားဆိုပြီးတော့လက်ပြလွတ်မတက်ကိုဖြစ်ကုန်ရတယ်။ဒီချမ်းမတော့စိတ်ပေါက်ပေါက်နဲ့ဒီကောင်ကျော်ဘုံကို၃-၄ချက်လောက်ထုပေးလိုက်တော့မှသူကအဖြစ်မှန်ကိုပြောပြနိုင်တော့တယ်။တင်းကကျွတ်တို့ရွာနဲ့တမိုင်ကျော်ကျော်လောက်အကွာမှာရှိတဲ့ရှူကြားတဲ့ဆန်းချောင်းလေးတစ်ခုမှရေချိုးပြီးတော့အဝတ်လျှော်နေတာတဲ့။အဲ့ဒီတုန်းမှနှာမှုတ်တန်ကြလို့ကာမဘော်မော့ကြီးလိုက်တော့ခြုံတစ်ခုတည်းကနေยากองนี่ตะคูถั่วละตะเด้เตนอ่ะช่อเลสะไอ้หนี่ดองไม่อยู่ไหนเนาะเวเน่ดาจุ่มพี่รอปีแกยาตะเด้ตู้เช่ไอ้หนี่อ่ะตู้อัตกูเกยตัวละเวเด้ยาหยอกกะบ้าบัวนี่ตู้โกไก่ผู้ซึนปีละรอหลูบ่ไม่ตุ่ยละรอตู้ไอ้หนี่โหเวใส่แน่มันเน่ซั่วเผ่จั่นยึกขะดามูยาละกะนี่ตู้อ่ะตีๆเล่ลุ่ละดาบ้าเด้ตู้เย่สกาซงเนาะสมิกะไซหมอแตกตัวพี่รอပရင်ပေါက်ကနေရွာဝင်လန့်ကိုလှမ်းကြည့်ပေမဲ့ကြားရဲ့အရေးအောင်တော့မတွေ့ရပါဘူးဒါပေမဲ့ညွတ်တို့မသိလိုက်ဖဲနဲ့ဆိုင်ရှိကနေဖြတ်ပြီးတော့ရွာထဲလဲရောက်ရှင်ရောက်သွားမှာပေါ့အပြင်ထွက်သွားတဲ့ဒသောက်ကန်းလူကြီးဂျွန်ဘစ်ကိုတောင်းမှစားပြစ်လိုက်ပြီလားပဲညွတ်တို့တည်းကတယောက်မှဆိုင်ပြင်ဘက်ကိုမထွက်ဝင်ရတော့မှောင်းလာလေးလေးအိမ်မပြန်ဝင်လေးပဲညဆယ်နာရီထိုးတော့ဆိုင်ရှင်စမစ်ကညွတ်တို့ကိုနှင်းတယ်ရက်ဆိုင်လိုင်စင်စည်းကမ်းအမှတ်14ရညဆယ်နာရီပဲဖွင့်ရမယ်။ဘုံမုံရင်
လိုင်စင်ရုပ်သိမ့်မယ်လို့ဆိုထားတော့တို့တို့လက်ခံမထားဝင်ဘူးတဲ့တို့တို့ကလည်းဘာရမလဲပေကတ်နေရတယ်ကြားစားခါရမှာရောက်ကြတာကိုဒီတော့စမစ်ကဘာပြောတယ်လဲဆိုတော့ခမည်းတော်ကလည်းဗျာအိမ်မပြောင်းဝဲအောင်ဘာမှတွေးဘူးတရားရှိလို့လဲရဆိုတာမျိုးကတခါစားရင်လူတယောက်တည်းပို့မစားနိုင်ဘူးဗျာခမည်းတော်လည်းဟာတယောက်ယောက်ကြပါသက်ထဲပါသွားလဲကြံတဲ့လူတွေကကိုယ့်အိမ်ကိုပြန်နိုင်တာပဲတဲ့အဲ့ဒီညအမြန်ကျို့တို့တည်းကလူ3-4ယောက်လောက်ကစမစ်ကိုတတ်ချင်စိတ်တောင်ပေါက်တယ်နောက်သူ့မိန်းမလည်းဆိုင်ဆက်ဖွင့်ရင်အကြွေးပေးရမှာစိုးလို့ပါတဲ့အဲ့ဒီဆန္ဒကိုလည်းရှင်းရှင်းပဲစမစ်ကဖွင့်ပြောတယ်သူကဘာပဲပြောပြောအဲ့ဒီညတော့ကျို့တို့အားလုံးကပန်းကော်ပြီးမှပဲညားရကြတယ်အိပ်ပြီးဆိုတော့လည်းတုံငနေပဲမနေ့4နာရီမှာဖျားရှိခိုးကြောင်ကခေါင်းလောင်းတန်ကြလို့နိုးလာကြတော့တဘိုးကောင်ကမရှိတော့ဆိုင်တကားကြီးကလည်းဟင်းလင်းကြီးပွင့်လို့ရတာဝင်လာခဲ့ရင်တော့အကုန်ကိုသေးမှာတို့တို့တရားတယောက်ပြီးတယောက်ဆိုင်ပေါင်းကနေအသာခေါင်းပြူကြည့်ပြီးတော့ဘာသာမှမကြမမြင်ရတော့မှ2ယောက်တစ်တွဲ3ယောက်တစ်တွဲခတ်တုံးတုံးနဲ့အိမ်ပြန်သွားကြတယ်ရွာထဲရောက်တော့ဘသူမှကြားဆွဲခံရတယ်မကြမိပါဘူးဒါပေမဲ့အားလုံးက66ခြားခြားတွေဖြစ်နေကြပြီးတော့ကလေးတွေကလည်းကြောင်းမသွားဝန်းလူကြီးတွေကလည်းအိမ်တကားပေါက်တွေအကုန်ပိတ်ဆို့ပြီးတော့ဘသူမှအပြင်းမထွက်ဝင်ကြဘူးတရားလုံးက6ကတိတ်ဆိတ်နေတာပဲနေကင်းလောက်ကြတော့ရွာထဲမှာအသက်ကြီးဆုံးအတွေ့အကြုံအများဆုံးလယ်သမားကြီးဖြစ်တဲ့ကြီးကညဆိုတာနေ့လယ်နေကင်းတော်ရမှာအိတ်နေတတ်ပြီးတော့ညကြမှာအစာရှာထွက်တာမျိုးလို့သူ့အိမ်ကအော်ပြောတော့မှနည်းနည်းစိတ်သက်သာရာရကြတော့တယ်။အဲ့ဒီညမှာတော့ပန်းကော်ပြီးဆိုင်ကိုဘသူမှမသွားကြတော့ဘူး။မှောင်နဲ့လည်းမထွက်ဝင်ကြဘူးလေ။အဲ့ဒီညမိုးသာလင်းသွားရောဘာမှမဖြစ်ပါဘူး။ဒါကြောင့်ကြားတော့ပြောင်းသွားပြီလို့ကျွတ်တော့တွေးမိပြီးတော့စိတ်နည်းနည်းအေးသွားကြတယ်။ကျွတ်တော့တွေအဲ့ဒီလိုဖြစ်နေကြတာကိုဘောပရေဒီကဟားတိုက်ပြီးတော့ရည်တယ်လေ။ရရှိတယ်ဆိုတာ तू ကမယုံဘူးတဲ့။သူကဘာပြောပြောကျွတ်တို့တည်းကအရင်မလို့ဘယူးမဆိုင်ပါဘူးဘောပရတီကိုသိတယ်မို့လား तू ကရွချင်ပတ်လေအင်မတန်မှလိန်တဲ့ညာတဲ့ကောက်ကျစ်ဆင်းလဲတတ်တဲ့လူပေါ့ तू စကားပြောလိုက်ရင်လဲငါစကားနွားရ तू ကအနိုင်ကြီးပဲယူခြင်းတယ်ဒါပေမဲ့ဒီကြားမရှိဘူးဆိုတာတော့ငတိယကြာကြာခေါင်းမမာနိုင်တော့ဘူးဘာပြောလို့လဲဆိုတော့နောက်တနေ့မနေ့လင်းအားကြီးချိန်မှာ Fredis ကသူကြခြံသွားပြီးတော့ကျက်စာကြွေးမလို့တော့ခြံကထားတဲ့ဝင်းညံတွေကဖယုတ်ဖယဲနဲ့လဲပြိုးပြီးတော့ကျက်မွေးတွေဘလဘွားပြန်ကျဲလို့ကျက်မခုနှစ်ကောင်ကလည်းကြားဆွဲသွားတယ်ကျက်ပေါက်စာလေးနှစ်ကောင်ကလည်းကြားတက်နေထားလို့စီစီငယ်ငယ်ကြေးနေတယ်ဖရက်ဒရစ်ကတော့ဆွေးစီကိုခုံးနေတာပဲအစိုးရကိုသွားတိုင်မယ်ဆိုပြီးကျက်တယ်လေးနှစ်ကောင်နဲ့ကျက်မွေးတွေကိုဇလုံးတစ်ခုတည်းထည့်ပြီးတော့လေးမိုင်လောက်ဝေးတဲ့ဂလန်ဖော့ဆိုတဲ့ရွာကိုသွားတယ်အဲ့ဒီမှာပလိသားတယောက်ရှိတယ်လေနာမည်ကဝီလျံဝိုက်တဲ့ဖရက်ဒရစ်ကပလိသားကိုမြေခွေးနဲ့ဝင်မလွေဆိုတဲ့စားတော့ဆိုင်မှာသွားတွေ့တယ်ဖရက်ဒရစ်ကသူ့သလုံးလေးကိုပြပြီးတော့အကျိုးကြောင်းတိုင်တန်းတော့ပလိကသူ့အပိုင်မဟုတ်လို့သူ့နဲ့မဆိုင်ပါဘူးတဲ့ခါခါတီတီကိုညင်းတယ်ပြီးတော့ဖရက်ဒရစ်ကခမည်းအပိုင်မဟုတ်ပေမဲ့ပြည်သူတွေရဲ့ဒုက္ခကိုတော့စာနာတော့အဖြစ်ကူညီသင့်ပါတယ်ဗျာဒီကြားထဲမှာကြားကောင်ကစားရမှန်းသိလို့ကြံတဲ့ချက်တွေကိုဆွဲအောင်ကြို့အင်ကိုလာအောင်မသေးရတယ်ဗျဒီတော့ဒီကောင်ကြီးကိုကြက်ချံတဲ့ခေါင်းထိုးဝင်လိုက်တယ်ဆိုရင်တနတ်ကြီးကင်ပြီးတော့သူ့ကိုအသင်းဆောင်နေတဲ့ခမ ्या ကိုဘွားကနေတွေ့လိုက်တဲ့ခါမှာဒင်းကဘလောက်တောင်အံ့ဩသွားမယ်ထင်တယ်လဲဟာကြားအံ့ဩတော့ကြို့ကဘာလုပ်ရမှာလဲမလိသားမကြီးမနက်နဲ့ဖရက်ဒစ်ရဲ့စကားကိုဖြတ်မိတော့ဟာခမရကိုတရွာလုံးကချီးမွမ်းကြမှာပေါ့ဗျာ။ဩရကိုအံ့ဩအောင်လှုပ်လို့ချီးမွမ်းကြမယ်။ကဲရကိုရီအောင်ဂလီထိုးလိုက်မယ်ဆိုရင်ရောဗျာ။ပလိသားတမင်အရွက်တိုက်ပြီးတော့မေးတာကိုဖရက်ဒစ်ကလည်းမသိရှာပဲနဲ့။ဟာအဲ့ဒါလို့ဆိုတော့ပို့ပြီးတော့ဩပါပေးကြမှာပေါ့ဗျာ။အဲ့ဒီခါပလိသားကလည်းတီးပြီးတော့ကြောက်စရာမျက်နှာကြီးနဲ့မဲခမရကြက်မွေးနဲ့ဇလုံးကိုယူပြီးတော့မြန်မြန်ထွက်သွားသန်းနော်မို့ရင်တော့ယုတ်ကဝတရားနှောက်ရှက်မှုနဲ့ဖမ်းပြီးတော့ချုပ်နှောင်ရလိမ့်မယ်။အဲ့ဒီတော့ဖရက်ဒရစ်ကမကြီးမနက်နဲ့ရွာကိုပြန်လာခဲ့ပြီးတော့ကျွတ်တို့ကိုအကျိုးကြောင်းပြောပြတယ်။ညနေခင်းကျတော့က
ပြောတော့တဲ့ကအရေးရင်ဆုံးလူလေးငယောက်ကဘန်ကောက်ပြည်ဆိုင်မှာစုဝေးပြီးတော့မလုပ်ရရင်ကောက်မလဲလို့စီဝေးတိုင်ဝင်ရတယ်။တော်တော်ကြီးကိုကြားတယ်။ဒါပေမဲ့အဖေကတော့မပေါ်ဘူး။ဒါကြောင့်ဘာမှမဆုံးဖြတ်ခဲ့ကြပဲနဲ့အထူးသတိထားပြီးတော့နေမဝင်မီအိမ်အရောက်ပြန်ခဲ့ရတယ်။အဲ့ဒီညမှာပဲမိတာကားရင်ရဲ့ဝက်နှကောင်ကပါသွားပြန်ရောဗျို့။မိတာရဲ့ဝက်တရားတရွာလုံးကနေချီကျူးအားထားရတဲ့ဝက်တွေဗျ။ချောလည်းချောလှလည်းလှမျိုးကောင်းမျိုးသားတွေဝတ်တွေကိုကြားလာဆွဲတော့မိသားဘာမှမလုပ်နိုင်မကင်နိုင်ပဲနဲ့အဲ့ရတဲ့မှာမေးချင်းတကက်ကရရင်နဲ့ဝတ်တွေကြွေကနဲ့អော်သံကြားဝတ်ကိုတရွတ်ဆွဲသွားတဲ့အတန်တွေကိုစိတ်မချမ်းသာရင်းကြီးသွားနဲ့နားဆွင့်နေခဲ့ရတယ်နောက်တနေ့မနေ့ကျတော့ကလေးဗျူဒီတို့ရလုံးမိသားရဲ့ပြူပြက်နေတဲ့ဝတ်ချံကိုလာကြည့်ကြတယ်တချို့ကလည်းရချေရကိုရှာကြတယ်ဒါပေမဲ့နှွေးခေါင်းခေါင်း၆တွေ့နေတဲ့ຢာကြီးဆိုတော့ဘယ်ရလာကြားချေရကိုရှာလို့တွေ့မတော့လူတွေကဘယ်တော့ကိုယ်အလှက်ရမလဲလို့တအုံနှွေးနှေးနဲ့တွေးပြီးတော့ယဉ်လေးနေကြတယ်သူတို့ထဲကအမျော်မြင်ရှိဆုံးလူဖြစ်တဲ့ဆန်ကျုံကတော့သူ့ဝက်တွေကိုချက်ချင်းပေါ်ပလိုက်တော့တယ်အเจ้าမဲ့တဲ့ကိုတဖက်မှာမစားလိုက်ရပဲနဲ့အဆုံးဖြုံးမခံနိုင်ဘူးတဲ့အဲ့ဒီညာတကောင်ရန်လောက်မှာဘီချမ်းမရဲ့ဝက်ကြီးကလည်းပြွာသွားတာပါပဲဗျာကလေးဗျူဒီရောအကြီးဆုံးဝက်ပဲဒါပေမဲ့ကြတော့အသာလေးခြီသွားပုံပဲဗျဝက်အော်တန်ကြတော့ဘေးကဗတင်းပေါက်ကိုအသာဟာပြီးတော့ကြိမဲ့လုံနေတော့ကြရဲ့ဂရုဂရုနဲ့မန်ဖီတဲ့အတန်ကြီးကကြောက်เสียကောင်းလို့တုတ်တုတ်မှမလှုပ်ဝင်ဘူးတဲ့နောက်တနေ့မနေ့မှထုံးစံတိုင်းအုံအုံကျကျနဲ့လူတွေစုံမိကြတော့အိမ်မွေးတိရိစ္ဆာန်ဆိုလို့ဘာကောင်းမှမရှိတဲ့ဒီကီဝိကဝက်မွေးကြက်မွေးတဲ့လူတွေဟာညညကြရင်တော့ကိုတိရိစ္ဆာန်တွေကိုအိမ်နဲ့သိထားကြဖို့အကြံပေးတော့မိတာကားရင်နဲ့ဘီချမအဲ့ဒီအကြံဉာဏ်ကိုအပြင်းထန်ကန့်ကွက်တယ်။ဘာကြောင့်လဲဆိုတော့ခြံထဲမှာထားရင်တလိ္ဆာမဲ့ပါမယ်။အိမ်ထဲမှာထားလို့ကြာအိမ်နဲ့ဖြဲဝင်လာမှဖြင့်လူတွေပါကိစ္စအတုံးကုန်မယ်တဲ့။ဒါဒီကီဝီယာသူတို့ကကြာဆွဲသွားတယ်ကျင်လို့မလုံမုံထားသိနဲ့ပြောပါတယ်ဆိုပြီးတော့ထိုးမယ်ကြိတ်မယ်နဲ့အရေးတဲ့ရန်ဖြစ်နေလိုက်ကြသေးတယ်ဗျာ။ခဲ့တာအဲ့ဒီကြားဆိုတာယူဟိုကြဘိုးကောင်ကလွဲပြီးတော့ဘသူမှမျက်စိနဲ့တက်အမြင်ရတာမဟုတ်ဘူးဗျဒါပေမဲ့တနေ့တော့ပီတာဂါဒင်းရဲ့သားလေးချာလီယာရဟိုတွေ့လိုက်ပါတယ်လို့ငိုးယူပြီးတော့အိမ်ပြန်ပြေးလာတယ်နောက်တနေ့ကျတော့လဲအဲ့ဒီကြားကိုဟိုကလေးကတွေ့ဒီကလေးကတွေ့နဲ့ရုပ်ရုပ်သေးသေးဖြစ်ပြီးတော့ကိုကလေးကိုကြောင်းမလို့ဝင်လာအောင်ဖြစ်ကြရပြန်တယ်ရထဲရွာထဲမှာလဲကျက်တွေဝက်တွေကြားစားလို့ကုန်ရင်ဖြင့်လူတွေပဲလှဲ့လာတော့မရအောင်ပြောကြဆိုကြနဲ့ပေါ့လေအစိုးရကအစိုးဆုံးကတော့ဟင်နရီဝေါကကိုတိုင်ကကြားကိုတွေ့ခဲ့တယ်ဆိုတဲ့အခါပေါ့ပြုတ်တော်တွေကညနေခင်းအလုံသိငိမ့်မှုဒဇင်တွေပေါက်လူတွေခေါ်ပြားတွေအသီးသီးကိုင်းပြီးတော့ဟောဒီတစ်ပင်အောင်မှာပဲအမောပြေဘီယာတစ်ခွက်လောက်မော့နေကြတော့ဟင်နရီဝေါကဆပင်ဖိုးရဖားရမျက်စိပြက်မျက်နှာပြက်နဲ့အပြေးလွှားဝင်းလာပြီးတော့ဘီယာတို့ခက်ကိုအငမ်းမရမှားတော့တယ်ပြီးတော့တဆက်ဆက်တုံးနေတဲ့လက်နဲ့ဘီယာခွက်ကိုကင်ရင်နဲ့ကျွတ်တို့ကြားထဲကိုတိုးဝင်လာတယ်ဒီတော့ကျွတ်တို့အားလုံးကပြောလက်ဆစကားတွေကိုရပ်ပြီးတော့သူ့ကိုဝိုင်းကြည့်နေကြတယ်ဘာဖြစ်လာတာလဲဟင်နရီသူကခေါင်းခါကလဲခါကနဲ့ကျွတ်တို့ကိုပြုတ်ပြုတ်ပြဲတဲ့ကြည့်ပြီးတော့ကြက်သီးမွေးညင်းတွေထအပြရင်နဲ့မပြောပါတော့နဲ့ကွာဘာလဲကြားနဲ့တွေ့ခဲ့ပြန်ပြီလားဒီချမတ်စ်ကမေးတယ်ဟင်နရီဝေါ်ကတော့ကျွတ်တို့ကိုဘာမှပြန်မပြောဘဲနဲ့နေရာနေထပြီးတော့ခေါင်းတုံးကောင်းပြန်လမ်းလျှောက်ရင်းနဲ့တခုခုအကြီးကျယ်လန့်နေသလိုမျက်မှောင်ကျုပ်လိုက်ပါးစပ်ဖြဲလိုက်ဆက်ခနဲ့နားဆွဲလိုက်နဲ့လှုပ်နေတာကျွတ်တို့ကသူ့ကိုကြည့်ရင်းနဲ့ဘာမှမသိဘူးကြောက်လာကြတယ်နောက်တော့မတတ်နိုင်တော့ဘူးဒီချမတ်သူ့ကိုပခုံးကနေဖိပြီးတော့ကလထိုင်တလုံးမှာအတင်းထိုင်ခိုင်းပြီးတော့ဂျင်းတဖန်ခွက်အပြည့်သူ့လက်ထဲကိုထည့်ကြိုးကိုတစ်ချက်နှစ်ချက်ပုတ်လိုက်တော့မှအိနေရီဆယ်နိုင်သွားပြီးတော့ကျွတ်တို့သူ့အဖြစ်ကိုပြန်ပြောပြနိုင်ရှာတယ်သူဟာယွာနာပလက်ရှက်လို့ခေါ်တဲ့တော့တဲ့ကိုထင်းခုတ်သွားတာတကယ်တည်းကြားနဲ့တူပြီးတော့ကြားနဲ့သူတစ်ပင်ကိုပတ်ချလှည့်ပြေးရပုံနောက်ဆုံးတစ်ပင်ပေါ်တက်ပြီးတော့ကြားတစ်ပင်ချင်းမှာ
ngô đô thay sông nè bông. Đã nà yi lâu dạ rô mà, dạ dù sông à là biên là bông nè. Nì á nì chá gà nè lè bì rô, vì khám yu bè thuật vò bông, à sông mà bè. Đi rô sà nhô ngà. Mên phía gà, rô rô gù sà nà bè hè nè rì. Sô bì rô, mê gô nì thô lai dạ rà, dạ rô hè nè rì à. Rô bò là bì rô, dù yô rà mà yô ngù lá lù sàng gò mì rô. Sô dò à bè, hè nè rì gò gà nè, xê zè nào xên yào là rè bò bì rì tì à. Hey, mà yông mà xì nè xà yà, chô gù ràng đuôi gà rà. Bà bèo rè, hè nè rì à bò bì rì tì ù, mẹ lông bì nè mê rè. Đi rò bò bì rì tì à, mẹ nè già, lại đàn bì ràng gà rà nì rà. Mẹ à, lè thè à khay nè già ù, tà chì bìa thù lại đè bông, ngà à gông mì mà rè quà. Đi rò, lù ràng à bè hè nè rì à tà đi ù, chì dù già rè. Hè nè rì à rò, tu bà gà nì thao khà nì rè bò bì rì tì ù, mà dì nè tà lù, mẹ mong gò dì nè dì bì rò. Hả? Mẹ à bè à mì nà lè quà. Ha, tì bìa nì bì mò nì bò quà. Mẹ à, tì bìa xì mì bì nì rò, ngà ù bè dùi bà mì lè quà. Bò gà rò, bìông xì xì nè bì nè bìa rè. Hè nè rì à, tì dà gà ù già rò, tàu nì rè bì à rì tì gà lù, mà khuà dì ù sòng nì ao nì nè, tà bò bò chà bì rò. Sáng sáng ông này, anh ngồi bên đó đấy. Đủ à, ba chồng xây cầu đó là lấy số ra, chứ đủ à là mà đuổi ra phụ đi. Ai đi nấu đồ, đây vào lúc à mình khli rồi à, anh mà bên này già rồi đấy. Cháu già rồi đó, mà nè anh ăn mà trước khen, thì nếp phụ ở đây này cũng đuổi bị anh bên yêu bà mà là bỏ. Thế chú, anh nấu đây yên lù, mà nhà nào đây mà cái đèn lù đi đâu mà, à lúc mà đó cái nó, ta mới yêu, nấu xong nấu xong chém mà phi lì mà la luôn. Đã áo nàng sâu tỏa đầy lưu đi đồng xí đi bà. Ê đi ở đuôi mà bè, nhà nì đánh lưu lưu, ở lâu gặp nhà nhì mà, giá áo khát lăng lăng à đồ lò gòng, thế gì đó dòng khổ đô quá đà, dù đô dây đi đồ lò gòng, đuôi gây giá áo đế xô đầy lưu đi à lè mà nè bào. Giá áo lè, cái lý bưu đi à vật dù, đà gòng nhìn ngủ xây đánh nhà dưới xa nì đà bè. Bà đu gà mà lè, đến ngủ mất tất này mà phát này nhà vụ lê. Bà vấn chàng à miêu vào đi à lè, tụi nó thì rồi già mà làm cái này, cái lấy biểu đi đi vào đây mà, nên sẽ nhem anh đi đấy, số đào của nó, để bây giờ mà dùng nhà nhà bu, quan nhất là dù đó bây giờ, mà nếu mà bây giờ là đấy, dù ở đâu xí nhà của đấy là, ai đi lục biểu làm, thì đó, hiện nay thì vợ cả, tụi mấy mao, nào phải là cái cô giáo này mà, chỉ để làm sao, mấy bây giờ nó lục biểu được đấy, đâu xí nhà đó biểu bị mà bỏ, tụi mà. Yá xuê dè à, wè dù jè dù mà xì bè. Dù mẹ yè lù dà dàn dà wù sà nè à lè ọc sà. À phía xù bò ngà lè, hè nè dì wò gà, dù mẹ yù jè nè nhà mà bè. Dù yè ngà wè gù, yá xuê dò bè yò bè. Dè nhà lè mà bè, Josh kè là yè, bè chào gò ngà lè bà dò dì lè. Josh kà xì bè nè dè yò bè, dà gà lè mẹ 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 bè dà phùng. À yà yà mà lè xì nè gà nè, dì dì dà dà nì dà dè lù gà là. Tụi bè đi bà đó đè xô yên mè, tên nà gù thang bì rò, yò đè xào bì rò, tụi nè dù gia bì lai phù, bò lăn đi à, bì dù đà phùy lì phùy rò đà bè. Ê đi đà phùy rè mà rò, gò yên à đà lì sàn đi bà đó đè, bì chà mà rò lù mù đi à, kè yên quà rù, lăn rù, lăn rù, mây rù, gài rù bò lì. Ê, đè yò nè yò gà rò, tên nà bà già đè, George nè, lù à lùng sắc khôn yò xì đè. George gà, tụi rù lì yò đà đàn xì bì rò, bè nhà, bè nhà này ở bì rò, đô rè hù chì tè tòa già này. Châu mẹ xì đè mà rò, đây bì rò chì gòng nà bè. Đù rù à, dò lè lè mà yì à nì thuè, dè dà mà yì chì yè lè quà thè à nì phè bì rò, dà ao nì dè thè à dè, bà lè xè tò bè gù chì tè tòa già này. Sao bù rò, à nè mà nè chì tè tè lù dì à, đò dà yào lì, chì lè nì à nì dò lì bè. Nì à lè huyên nò mà wù, bà huyên nhì à lè dè y xì lù. Mong yi a dàn dà biu là vi. Nì à rà gà mà xe à lâu chân nè sàn yông à. Dì lù yì dè mà đào mà. Bì chà mà yè kè yên hoa à. Dù dè mà lá lá thao nì lù. Lè bèng lè lè bì rò. Rô rô dì nè mà nì dì dè. Chù gà nè chù gà nè dàn dà rà. Dì yào mè nà u dì yào jì bì rò. Bà dàn lè lù đô nông yên nè mì dà rè. Dì lù nè dà rò lùng bà chà lè lè bì rò. Yông nà gong à lù bì lù. Bà mà mà đuôi gây à bù dè. Bà bè xì à yì chùm bè xì nè, dò gây là lè, mô chốc dè thì, đò rè xào nè dì bì mè. Già nè lù dì à,
အိမ်ကသားများကိုစိတ်မချဘူးဆိုပြီးတော့နေလုံးပြောက်တယ်ဆိုရင်ပဲဘန်းကော်ပီဆိုင်ကိုအရောက်ပြန်ခဲ့ကြတော့တယ်ဆိုင်ရှင်စမစ်ကလည်းသူတို့ကိုဂုဏ်ပြုသောအဖြစ်ဘီယာတယောက်တအားသာစီတကားခံတယ်ရရွာအကျိုးတည်ဖို့ကြတဲ့လူတွေမို့လားအဲ့ဒီတော့ကအမောပြင်းမဲ့တောင်းအောင်မှမကြံသေးဘူးရှစ်တစ်ဖက်စားနေတဲ့အဖိုးကြီးပါစလီကဂျိုင်းတော့နှစ်ဖက်ကိုထောက်ခါထောက်ခါနဲ့ဆိုင်ထဲကိုကမန်းကနနဲ့ဝင်းလာပြီးတော့မော်ကြီးပန်းကြီးအတန်နဲ့မင်းတို့လားကြားရှာနေတဲ့တငယ်တွေဟုတ်ပါယွန်ဘစ်ကရင်ကော့ပြီးတော့ပြန်ပြောတော့အဖိုးကြီးကသူ့လက်နှစ်ဖက်ကိုသပွဲပေါ်တင်ခေါင်းကြီးငုံပြီးတော့ချောင်းတဟုတ်ဟုတ်ဆိုရင်းနဲ့ဟိုက်ထိုးနေတဲ့အတန်နဲ့ကဲဒါဖြင့်မြန်မြန်သွားကြပါမောင်တို့ရဲ့ညာဘောပတိဒီအိမ်ထဲကိုဝင်သွားတာကျုပ်ဖြတ်လိုက်နဲ့မြင်ခဲ့လို့ပါဒီတော့ George ကထောင်ထားတဲ့တနက်ကိုဖြတ်ခနဲ့ဆွဲကိုင်းလိုက်ပြီးတော့စစ်ပြန်ရဲဘော်ကြီးပြီးပြီးအမိန်တွေပေးပြီးတော့သူ့တက်စုလေးကိုဝေါ်ပရတီရဲ့အိမ်ဘက်ကိုအမြန်ခြိတက်သွားတော့တယ်ခြိတက်သွားတယ်ဆိုပေမဲ့ကြားဆိုတဲ့အတန်ကြားကြရာတွန့်ဆုံတွန့်ဆုံလုံနေတဲ့လူတွေကိုယွန်ဘစ်ရဲ့အကူကြီးနဲ့သို့အုံမောင်းတယ်လို့မောင်းသွားရတာပါသူတို့ဖြတ်သွားရလမ်းမှာအိမ်တိုင်းလူလူကပဲမိန်းကလေးတွေကလေးတွေကထွက်ကြည့်ရတယ်အကျိုးအကြောင်းလည်းသိရောတန်သေးတန်ကြောင်တွေနဲ့အော်ဟစ်ပြီးတော့ကိုယ့်အိမ်ထဲကိုဝင်ပြေးပြီးတော့တကားတွေပိတ်ကုန်ရတယ်သူတို့တကဘောပတိရဲ့အိမ်ရှိကိုရောက်တော့တိမ်လုံးကတိတ်ဆိတ်လို့အိမ်ရှိကမှလည်းမိအိမ်လေးတစ်လုံးပဲထွန်းထားတယ်ခြေဆုံးက George နဲ့တနက်ကိုင်းတဲ့လူနှစ်ယောက်သူတို့နောက်ကခရင်ကွာသမားတွေနောက်ဆုံးနှန်းကတော့လှန်တဲ့ဒဇင်ကိုင်းတွေအိမ်ရှိတကားမှနာရောက်တော့သူတို့အားလုံးကဗျိုင်းတူရက်လိုက်ကြတယ်အိမ်တကားမှကိုခောက်ပြီးတော့ဖွင့်ခိုင်းမလို့လှုပ်နေတော့မှအိမ်ထဲကလှုပ်ရှားတံကြားရပြီးတော့ဗျုံးဆိုတကားပွင့်လာတယ်။ဘောပရတီကအပေါကမှာတနတ်တွေခရင်တွေကိုကင်ထားတဲ့လူတွေကိုမြင်တော့အာအာကြီးသိမ့်ပြီးတော့ဟာဘလို့ဖြစ်လာကြတာလဲဟာမင်းတက်လိုက်ပြီလားပေါ့ George ကစိတ်လောတကြီးနဲ့မေးလိုက်တော့ဟမ်ဘာလို့တက်ရမှာလဲဟာဟေးမင်းတို့တနတ်ကြီးတွေကတတိထားပါအောင်ဟာငါပြစ်မိနေပါအောင်မယ်ဒီတော့ George ကအိမ်ထဲကိုကြီးကန်းတောင်းပေါက်ကြည့်ရင်လေကြာကြာမင်းအိမ်ထဲဝင်သွားတယ်ကွာမင်းမသိဘူးလားမင်းကခုမှပြန်ရောက်တာလားဒီတော့မှဘောပရတီကသူတို့လာတဲ့အကြောင်းရင်းကိုသိသွားတယ်လို့နဲ့ဟင်ငါ့ကိုဒီလိုလာမကြည့်စားရပါနဲ့ကွာဒီပြမှာသွားကစားကြသမားပေါ်သွားမင်းအမေကစားရအောင်ငါတို့ကကလေးတွေလားကွာမင်းအိမ်ထဲကိုကြားဝင်သွားတာတွေ့တယ်ဆိုတာတိတိကျကျသတင်းရထားလို့တက်ရအောင်လာတာကွာသိရလားဒါသောကန်းကြီးဂျွန်မစ်ကဒေါ်ဘွားဝါနဲ့ပြန်ပြောတယ်နောက်ပြီးတော့သူ့လူတူဘက်ကိုလှည့်ပြီးတော့ကဲသူ့အိမ်နဲ့ဝင်းရှာကြကွာအားလုံးကလက်နဲ့တွေအသင့်ပြင်းနဲ့ဘောပရတီကိုတွန့်ဖယ်ပြီးတော့ဝင်သွားကြတယ်တနတ်နဲ့ခရင်ကွာသမားတွေအိမ်နဲ့ရောက်သွားရင်ပဲလူကပြည့်သွားပြီဒဇင်သမားတယောက်ပဲနောက်ထပ်ဝင်လို့ရတော့တယ် George ကရှေ့ဆုံးကနေပြီးတော့မိဖို့ကြောင့်တကားကိုအသာတွန့်ဖွင့်လိုက်တယ်ပြီးတော့အာကနေအလံတရားအော်ရင်နဲ့နောက်ဆုတ်လိုက်တာဓပြုံလုံးလန့်သွားတာမို့နောက်ဆုံးကဒဇင်သမားတခါတည်းအိမ်မောကနေခုံဆင်းလိုက်ရတယ်။ Henry Walker ကလည်းသူနဲ့အတူရောပြီးတော့ပါသွားတယ်။ရှားတွေ့ပြီးမှတ်ကြတာပေါ့လေ။သို့တော့ George ကစကားမပြောနိုင်မနဲ့မိဖို့တွေကိုလက်ညှိုးထိုးပြလို့အလုံးကမရေတဲနဲ့ခေါင်းလေးတွေပြူးကြည့်ကြတော့လာလာမိဖို့တွေမှာတန်ကြိတ်တွေနဲ့တို့လိုတွဲလောင်ချိတ်ချိတ်ထားလိုက်တာဝက်တကောင်လုံးမှာလေးစိတ်ချမ်းထားတဲ့ရှေ့လက်ပိုင်းတွေနောက်ပေါင်ပိုင်းတွေနှုတ်ပြီးတော့ဇပွဲတွေစင်နေပေါ်မှာလဲတုံလုံးပလက်နဲ့အမွေးနှုတ်ဦးနှုတ်အသေးထုတ်ပြီးသားကြက်တွေဘဲတွေငန်းတွေကြက်စင်တွေအသားစည်းဆိုင်ကြီးများလာအောက်မရတယ်အဲ့ဒီတော့ဘောပရတီကစကားထစ်ထစ်ငုံငုံနဲ့ဘာသဘောနဲ့ကြို့ရင်လည်းအခွင့်မရှိဘဲနဲ့ဝင်လာကြတာလဲပြောသားမအောင်ဘယ်သူမှစကားပြန်မပြောရဘူးဒါပေမဲ့သူတို့ရဲ့ဝက်တွေကြက်တွေဘဲတွေကိုတော့အမှတ်တရများတွေ့လို့တွေ့ညာနဲ့စိတ်စိတ်ဆက်ဆက်ကြည်နေကြတယ်ခဏဒီဝေါကလည်းအခုမှအိမ်မော်ကိုဒေါနဲ့မောနဲ့ပြန်တက်လာပြီးတော့သူ့ရှေ့ရလူတွေကိုတွန့်ဖယ်ရင်းနဲ့ဘောပရတီကိုလက်ညှိုးငေါငေါထိုးလို့အဖိုးကြီးပါစလီပြောတဲ့ကြားဆိုတာလက်ဆက်တော့ဒီကောင်မဲကိုကွာလူထဲကအတန်ကအေးတယောက်ယောက်ပလိတ်သားဝှိုက်ကိုသွားခေါ်ကွာ
အဲ့ဒီတော့ဘောပရတီကခက်တီတီပဲအမလေးမြန်မြန်သွားခေါ်ကြပါကွာဒါမှကြုတ်အိနေကိုပိုင်နေကျူးလွန်မှုနဲ့ခမားတို့တွေကိုပလိတ်လက်ထဲအကုန်အပ်နိုင်ပါဘဘဲဆရာကြီးဂျွန်ဘစ်ကဝသားတွေကိုလက်နဲ့ဟုတ်ပြရင်နဲ့မင်းဒါတွေကဘယ်ရရတာလဲဂျော့ချ်ကလည်းကြက်တွေဘဲတွေကိုမင်းငေါ်ပြပြီးတော့ဒါတွေရောဘောပရတီကတော့သူတို့မျက်နာတွေကိုစိတ်စိတ်ကြည့်ပြီးတော့ဟာဒါငါအလုပ်ပဲလေကွာငါကြက်ဝက်ပဲကန်ထရိုက်သွင်းဖို့အတွက်အလုပ်လုပ်နေရတာကိုမင်းတော့မသိဘူးလားကွာငါတော့ဆင်ပြီးတော့ဝယ်ထားတာတွေပေါ့ကွာဒါကဆန့်သလားကွာကဲကဲကြက်သားဝယ်သားဝယ်ဖို့လာကြတာမဟုတ်ရင်တော့ပြန်ရပြီးတော့လကမျက်စိရှုပ်တယ်ကွာငါအလုပ်ပြက်တယ်ဟန်နီဝေါကာရဲ့ကိုလုံးကြီးကဒေါ်ပွားလုံးလို့ဖကုံချင်းကြီးလို့ဖောင်းပွားလာပြီးတော့မင်းကတခိုးပဲကွာပေါ်ပရတီဒါတွေကတို့ရွာနေမင်းခိုးထားတာကြီးပဲဟဲ့မင်းစကားပြောရင်ကြည့်ပြောနော်ဟင်နရီအသေးဖြတ်မှုနဲ့တရားဆွဲခံနေတာလားဘောပတိတီကလည်းပြန်ဟောက်တယ်ဟင်နရီပြောတာဟုတ်တယ်မင်းငါးဝက်ကိုလည်းခိုးတယ်ဟာဘတ်စမစ်ကပြောတော့ဘောပတိတီကဝက်လက်တစ်ဖက်ကိုကောက်ကင်ပြရင်နဲ့ဟာဟုတ်လိုက်လေကွာဒါမင်းဝက်လို့သက်သေပြနိုင်တယ်လားငါးဝက်ကဒီရွယ်ပဲကွာโอ้ดีหลูပြောหลูยาซะดั้นล่ะกว่าซ้าหลอกตอกหลอกแห่มาเย็นတော့ดีอยวยยี้เว้ยบ่อกว่าနောက်ပြီးတော့တခါတည်းပြပြောလိုက်မယ်ဟောဒီကြက်တွေဘဲတွေရောတေးတေးချာချာကြီးသားဒီရွာမှာဒီလောက်ဆူဖြိုးတဲ့ကြက်တွေဘဲတွေရှိခဲ့သလားกว่าတခြားရက်ကဝယ်ခဲ့တာကြီးပဲဘယ်နဲ့လူတယောက်ကောင်းကောင်းကောင်းဝယ်လှုပ်စားနေတာမတော်မတရားဆွတ်ဆွဲနေကြတယ်လို့ပဲမင်းညာပဲကြာငါအိမ်ပတင်းကဝင်းလာပြီးတော့ဝဲလာပြီးသားဝဲဦးကြောင်းတော့ပေါင်းလောက်ဆွဲသွားသေးတယ်အာกว่าဒါပေမဲ့မင်းတို့လိုမငင်းညူပါဘူးကွာဒီပြင်လူတွေကိုလည်းတခိုးလိုလည်းမဆွတ်ဆွဲပါဘူးကိုပေါ့ရောလို့ကိုဟာကိုကြိတ်ခံတာပဲဟင်နီဒီဝေါကာသပွဲပေါ်ကလင်မင်းထဲမှာထည့်ထားတဲ့ဝက်ရဲ့ဝေးဥတစုံကိုသူ့ဝက်ရဲ့ဝေးစစ်ဖြစ်မှာပဲလို့ကောက်ကင်ကြည့်ရင်းနဲ့တော်သားမဘာကြလဲကွာကြားရောင်ဆောင်နေတဲ့မင်းမရှိတယ်ဘာပြောတယ်ကွာဟင်နီဒီကြားမရှိဘူးဟုတ်လားမင်းကိုယ်တိုင်ပဲကြားအုပ်တွေ့လို့ဒီပင်မသေးပြေရှင်ပြေတက်ပြေခဲ့ရသေးတယ်လို့ပန်းကော်ပြီမှာမင်းပြောခဲ့သေးတယ်မို့လားသုံးရက်ပဲရှိပါသေးတယ်ကွမေ့ပလားငါတောင်မင်းခရင်နဲ့ထိုးတာမြင်တယ်လို့ပြောသေးတယ်လေသူ့အဖြစ်နဲ့သူဟင်နရီဝေါကာဘာပြန်ပြောအောင်မသိတော့ပဲပါဇက်ကိုဖွင့်လိုက်ပိတ်လိုက်လှုပ်ပြီးတော့ဘာတခွန်းမှမဟနိုင်တော့ပဲအပြင်ဘက်ကိုထွက်သွားတော့တယ်ဒီတော့ဝေါပတီတီကတဖြဲပဲနဲ့ဆန်ညုံနဲ့တွေ့တယ်လေဟုတ်ဘူးလားဆန်သူများရောင်လို့ရောင်ခဲ့တဲ့ဆန်ညုံကလည်းဘာမှပြန်မပြောနိုင်တော့ဒီတော့ဘောပရတီကလူကြီးကိုလက်ညှိုးထိုးပြရင်နဲ့ဟောဒီတဲကချာလီဟောက်စ်တို့ဂျက်စမင်းတို့လည်းတွေ့တာပဲဒါတွေထားပါတော့လေငါကိုယ်တိုင်တော့မြင်ခဲ့ရသေးတယ်ကိုမျက်စိတော့ကိုယုံတော့ပါတယ်နော်အဲ့ဒီမှာဆန်ညုံကအငုံတင်းတင်းကြိတ်ပြီးတော့အေးမင်းသတိထားနေမင်းကတရားဥပဒေရအေးယူမှာပဲဟိုကြိုက်တယ်လို့သာလုံးကြမင်းတို့ငါတခုထည့်ပြောလိုက်မယ်ဟောဒီအသားတွေအတွက်ငါဝယ်တဲ့ပြေးသားလက်မှတ်တွေဟာငါလက်ထက်မှာအပြည့်အစုံရှိတယ်ကွနောက်ကြီးမှဖြစ်ရင်လဲမင်းတို့ဟာတရားရုံးမှာကြားတွေ့ခဲ့တယ်ဆိုတာကြမ်းကြင်ပြောရမှာပဲလူတွေကဘာပြန်ပြောအောင်မသိပဲငိုင်းနေကြတော့ဘောပရတီကဆက်လက်ပြီးတော့ကဲဝက်ပောင်ကြောက်အကောင်သားနဲ့ရက်ပဲဆူဆူဖြူဖြူတွေစားခြင်းရင်တရွာထဲသားချင်းတွေလျှော်သေးနဲ့ပေးမယ်တခါစားဘူးရင်တော့ကလေးဖြူဒီရွာသားတွေရှာလေသွားစီမယ်ဘယ်နဲ့လဲဝယ်ရင်ဝယ်ကြမဝယ်ရင်လည်းသွားကြတော့ကျုပ်ကအလုံးပြတ်မခံနိုင်ဘူးလောလောဆယ်ညမှာပဲဘဲ6កောင်ပါသွားတဲ့စစ်ပြန်ကြီးဂျော့ချ်ကဲလာအစီတဝင်းဝင်းနဲ့သပွဲပေါ်မှာကော့ကန်ကားဖြစ်နေတဲ့ဘဲတွေကိုကြည့်ပြီးတော့ရှူးရှူးရှဲရှဲနဲ့အိမ်ပေါ်ကနေဆင်းသွားတော့သူ့တပ်ဖွဲ့ကလည်းနောက်ကနေလိုက်ပါသွားတော့တာပေါ့ဘသူကဘာတတ်နိုင်အောင်တော့မလဲဝက်တို့ကြက်တို့ဆိုတာအမွှေးမယ်မရှိတော့ရင်အားလုံးအတူတူပဲမို့လားနောက်များမကြာမီမှာသူတို့ကဘောပရတီနဲ့ဘန်ကော်ပြည်တဲ့ပြေးဝင်လာခဲ့တဲ့ခြေတလုံးအိမ်တိုင်းရဘိုးကောင်ကတကြိတ်ထက်တညာနဲ့ဆိုတာရိမ့်မိကြပါရဲ့ဒါပေမဲ့ကြားအန်နေရနောက်ထပ်ဘာမှမကြားရတော့ဒီကိစ္စကလည်းတဖြည်းဖြည်းနဲ့အေးသွားကြတော့တာပါပဲဗီဒီယိုလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့အတွက်မိတ်ဆွေများကိုအထူးပဲကျေးဇူးတင်ရှိပါရယ်ခင်ဗျာအားလုံးပဲကိုစိတ်နှပြရမ်းမာချမ်းသာစွာနဲ့ရှင်မြုံနိုင်ကြပါစေခင်ဗျာ